အားလုံးပဲမင်္ဂလာပါနော်ဒီကအမြဝေပေးမှာကတော့ယူသားချင်းရဲ့တန်ဖိုးဆိုတဲ့ပုံပြင်လေးနဲ့အမြဝေပေးပါမယ်နော်တကားတို့ကတိုင်းပြည်တပြည်မှာဘယင်ကြီးတပါအုပ်ချုပ်နေထိုင်ခဲ့တယ်။သူရဲ့အရေးအရာကိုဆက်ခံဖို့အတွက်သာသမီလည်းမထွန်ကားခဲ့ပါဘူး။အသက်ကြီးလာတော့တဲ့ဌီနအရေးအရာကိုဆက်ခံဖို့သူကိုယ်နဲ့ရွေးချယ်မဆုံးပြီးကြီးညာလိုက်တယ်။တိုင်းပြည်မှာရှိတဲ့လူငယ်တွေကိုနားရင်ပြည်မှာဆူရိုစေပြီးအမိန့်ရှိလိုက်တယ်။မုံမင်းတို့အထက်ကတိုင်းပြည်ကိုအုပ်ချုပ်မဲ့သူကိုရွေးချယ်ပါမယ်။လိုအပ်တဲ့အရေးချင်းကတော့အမှန်တရားကိုမြန်တို့သူသတိရှိသူဆိုလိုအနိနာခံသူဖြစ်ဖို့ပဲလိုပါတယ်။အဲ့ဒီအရေးချင်းကိုစတဲ့ဖို့အတွက်ဒေသိနဲ့ပန်းအိုးတို့ကိုပေးလိုက်ပါမယ်။အေးရောက်ရင်အပိန်ပေါအောင်လုပ်ကြပါ။နောက်တစ်နှစ်ကြာရင်ပြန်လာခဲ့ပေါ့။အပိန်ကိုကြည့်ရင်ဘသူဟာဒီအရေးချင်းရှိလဲဆိုတာကိုစုပ်ဖြတ်ပါမယ်။လူငယ်တွေကလည်းဘယင်ကြီးပိတ်တဲ့ဒေသိနဲ့ပန်းအိုးကိုယူပြီးအိမ်ပြန်သွားခဲ့ကြတယ်။အဲ့ဒီအထက်မှာအမေကိုလှုပ်ကျွေးနေတဲ့မောင်ကြီးဆိုတဲ့လူငယ်တယောက်လည်းပါဝင်တာပေါ့မောင်ကြီးကလည်းသိစိတ်ကိုပအုပ်ထက်ထက်ဆိုင်ပြီးအခြေမှန်ရေလောင်းပေးလိုက်တယ်သိစိတ်နဲ့ပအုပ်ကလည်းအရေးတကြီးကြီးနဲ့နေတာပေါ့ဒါပေမဲ့လည်းတပတ်ပြီးတော့လည်းအပင်ရောင်ပေါက်မလာခဲ့ပါဘူးနှစ်ပတ်ကြာတော့လည်းအခြေအနေကထူးမလာပါဘူးဒီလိုနဲ့တစ်လကြာတော့လည်းအပင်ရောင်လိုဝပေါက်မလာခဲ့ပါဘူးငွေကြီးတွေကတော့သူတို့ရဲ့အပင်တွေဘလောက်ကြီးយ៉ាងအရွက်တွေဟာဘလောက်ထွက်နေကြောင်းပြောတမ်းကြပေမဲ့လည်းသူရဲ့အပင်ကတော့ထွက်မလာသေးပါဘူးစိတ်ဓာတ်မကြပဲဆက်ပြီးရေလောင်းနေပေမဲ့အပင်ကတော့ထွက်မလာတော့ပါဘူးဒီလုံးနဲ့အခြေဟာတနေ့ပြီးလာခဲ့တာပေါ့ဘယင်ကြီးခြေတဲ့အခြေကိုရောက်ရှိလို့လာခဲ့ပါတယ်မောင်ရဲ့အပင်ဟာပေါက်မလာခဲ့ပါဘူးမောင်ရဲကလည်းဘယင်ကြီးစီကုံပြန်မသွားချင်တော့ပါဘူးမောင်ရဲရဲ့အမေကတော့ပြန်သွားဖို့ကုံတိုက်တွန်းနေခဲ့တာပေါ့ပြန်ပွဲမှာရှုံနေလဲအရှုခုလက်ခံနိုင်ရတဲ့တတိရှိတဲ့သူဟာရောကြောက်တယောက်ဖြစ်တယ်လို့သူ့အမေဟာအားပေးနေခဲ့တာပေါ့မောင်ရဲကလည်းအပင်မပေါက်တဲ့ပန်းအုပ်ကိုယူဆောင်ပြီးနိုင်ရည်ပြည်ကုံပြန်သွားလိုက်တယ်မောင်ရဲရဲ့ပန်းအုပ်ကလွမ်းလို့ကြာတဲ့သူတွေရဲ့ပန်းအုပ်ထဲမှာအပင်တွေနဲ့ဝေဝေဆာဆာနေတာကိုတွေ့ရတာပေါ့လူငယ်တွေကလည်းတမတ်ထားတဲ့နေရာမှာပန်းအုပ်ကိုထားပြီးဘယင်ကြီးရဲ့အဆုပ်ဖြတ်ကိုစောင့်ဆိုင်းနေကြကြတယ်။ဘယင်ကြီးကပန်းအုပ်တွေကိုကြည့်ပြီးခေါင်းတကြီးကြီးနဲ့လိုက်ကြည့်နေကြတာပေါ့တဒံပြီးတဒံကြော်သွားခဲ့တယ်။ဘယင်ကြီးဟာစိတ်ထဲမကြဘူးဖြစ်နေတာပေါ့နောက်ဆုံးတန်းကိုရောက်တဲ့အခါမှာအပင်မပေါက်တဲ့မောင်ရဲ့ပန်းအုပ်ကိုတွေးသွားပြီးဘယင်ကြီးရဲ့မျက်နှာဝင်းလဲသွားခဲ့တယ်။မောင်ကြီးကိုလူကြတဲ့ကဆွဲထုတ်ပြီးမောင်ကြီးရဲ့လက်ကိုဆွဲမြောက်လိုက်တယ်။မင်းလည်းအပြည့်ရွေးချယ်ကြောင်ကြီးညာလိုက်ခဲ့တာပေါ့။ပရိသတ်ကြီးကလည်းရိုးရိုးသက်သက်ဖြစ်ပြီးနားမလည်နိုင်စွာနဲ့ဘယင်ကြီးကိုဝိုင်းဝန်းကြည့်ရှုနေခဲ့တယ်။ဘယင်ကြီးကလည်းအเจ้าစုကိုဒီလိုပဲရှင်းပြလိုက်ခဲ့တာပေါ့။မောင်မင်းတို့ကိုပိတ်လိုက်တဲ့သေးစုတွေအားလုံးဟာရင်နွေးထဲမှာထပ်ပြုတ်ပြီးမှပိတ်လိုက်တာပါ။ဘလုံးမအပင်ပုတ်စရာအကြောင်းမရှိပါဘူးမောင်ကြီးတယောက်ကသာရိုးရိုးသားသားနဲ့အပင်မပုတ်တဲ့ပန်းအိုးကိုပြန်ပြီးယူလာခဲ့တယ်ကြာတဲ့သူတွေကမျိုးစေ့ကိုအစားထိုးပြီးစိုက်ပျုတ်ခဲ့လို့သာအပင်ပုတ်ခဲ့တာဖြစ်ပါတယ်ကိုတိုင်ကမှမရိုးသားသူတယောက်ဟာတိုက်ရည်ပြည်ရည်ကိုဘလို့ဖြောင်းဖြောင်းမှန်မှန်ဆောက်ရွက်နိုင်မှာလဲရိုးသားသူတယောက်ဖြစ်ဖို့ဆိုတာမလွယ်လပါဘူးအမှန်တရားကိုမြန်တို့ယူမကဒီအမှန်တရားကိုလက်ခံနိုင်ရတဲ့တန်တိနဲ့အနိနာခံနိုင်တဲ့စိတ်ဓာတ်လည်းရှိဖို့လိုပါတယ်။အကြောင်းစိုးကိုတည်သွားတော့ဘယင်ကြီးရဲ့အဆုပ်ဖြတ်ကိုအလုကလက်ခံသဘောတူလိုက်ကြတယ်။ဒါကြောင့်လူဘဝမှာယူလာပါအမှန်တရားကိုလက်ခံပါဆောလို့အနိနာခံပါယူတာချင်းသည်အကောင်းဆုံးသောဝါဒပါ။